ဝင်းနေမိတာရောဆရာရောစစ်တပ်ကနေပြီးတော့တနည်းပြောရင်တော့လုတ်ကြံတပ်ဖြတ်ထားလို့ဆက်စနိတ်လုတ်တာလို့ခွန်ကြီးကပြောချက်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်တီတကူဆရာတော်ပြောကြားတဲ့ပုံမှာကန်နိုင်ကမှခွန်ကြီးကပြောချင်တာကဝင်းနေမိတာဆရာတော်ကိုတော့စစ်တပ်ကစနစ်တကျနဲ့လုတ်ကြံတာမတော်တဆလမ်းမှာဖောကားနဲ့တွေ့လို့နော်အဲ့တော့တနည်းပြောတော့တော်လိုင်းကြီးကလေးတွေအောင်မလို့ပြစ်တာမျိုးအဲ့လိုမျိုးမဟုတ်ဘဲနဲ့စနစ်တကျလုတ်ကြံတာပါလို့ခွန်ကြီးပြောချက်ပါတယ်။ဘာကြောင့်ဒီလိုပြောရတဲ့အကြောင်းရှိတာလဲဆိုလို့ရှိရင်တိုင်းပြည်အာဏာကိုမဟာလဟာဒီလိုလူလူရွေးချယ်လိုက်တဲ့ပုံကိုယ်တွေကိုဖမ်းဆီးထောင်ချမတရားလုပ်လိုက်တဲ့အခါမှာတိုင်းသူပြည်သားတွေကလည်းအားလုံးငြင်းချမ်းစွာစုဝေးပြီးတော့စီတန်းဆန္ဒပြခဲ့ကြလက်လည်းဆန္ဒပြခဲ့ကြဆိုအဲ့လိုအချိန်မှာမန္တလေးမစိုးရင်ကလည်းနှစ်လပိုင်း9ရက်နေ့မှာဒီအာဏာသိမ်းမှုကိုလုံးဝလက်မခံပါဘူးဆိုပြီးတော့မန္တလေးကနေပြီးတော့ဆရာတော်တန်ခါတော်များကလည်းလက်မခံတဲ့အကြောင်းတောင်းပြောခဲ့ကြတယ်အဲ့လိုပဲဘကုန်းမျိုးကဒီဝင်းနေမိတာကိုဆရာတော်တော့ထိတ်ဆုံးကနေဦးစီးပြီးတော့မှကျောင်းပေါင်း10ကျောင်းလောက်ဒီအာဏာသိမ်းတာဒီတိုင်းသူပြည်သားတွေမကောင်းဘူးဒါမလုပ်တဲ့လုပ်ပဲဆိုပြီးတော့ဆရာတော်ကိုယ်တိုင်ဥဆောင်ပြီးတော့လက်မှတ်ထိုးပြီးတော့ထုတ်ပြန်ခဲ့တယ်။ဒါကိုလည်းအာဏာရှင်တွေကမကြိုက်ပါဘူး။အညိုတေးထားခဲ့ပါတယ်။နောက်တစ်ချက်ကဝင်းနေမိတာလို့ဆရာတော်ဒီသူပြောခဲ့တဲ့စကားတစ်လုံးရှိတယ်။ဒကာရမတွေနဲ့သူ့တပည့်တွေတွေ့ခါမှာဘုန်းကြီးတဲ့ဒီလိုတိုင်းပြည်ကိုဒီလိုကြီးဖြစ်နေတာကိုဘုန်းကြီးစိတ်မချမ်းသာဘူး။တိုင်းသူပြည်သားတွေမိလောင်ပြချနေတာမျိုးတိုင်းသူပြည်သားတွေစီးပွားရေးလူမျိုးခက်ခဲတွေ့တာမျိုးတော့သူစိတ်မချမ်းသာဘူး။သူ့ရင်ထဲမှာတော်တော်ကိုပူလောင်တယ်။တော့တော်တော်နေရထိုင်ရခက်တယ်။အဲ့တော့စိတ်မကောင်းတဲ့အခါကျဘုန်းကြီးဘာလုပ်လဲဆိုတော့တိုင်းသူပြည်သားဒီလိုဖြစ်နေတဲ့အခါမှာစိတ်မကောင်းလုံးလုံးစိတ်ပူလို့ဘုန်းကြီးဟာเนาะကျမ်းစာတွေဗုဒ္ဓပြောပြတဲ့ဓမ္မကျမ်းစာတွေအများရန်ဖတ်ပြီးတော့ဘုန်းကြီးစိတ်ကိုဖြေရပါတယ်ဘုန်းကြီးယနေ့ဒီလဲစာဝါ၄ဝါချပါတယ်အသက်80ကျော်ပြီအဲ့စာချရင်းနဲ့ဘုန်းကြီးစိတ်ကိုတိုင်းသူပြည်သားတွေအကျိုးသာသနာအကျိုးလုံရင်းနဲ့ဘုန်းကြီးစိတ်ဖြေရပါတယ်တနည်းပြောရင်တော့တီလကုံတီလကုံလဲလုံးဝကိုပြည့်စုံတယ်เนาะမကောင်းမှုကမှာအချက်တရားကြောက်ပြတဲ့ပြည်စုံနဲ့ဆရာတော်တမကောင်းတနည်းပြောရင်တော့ဒီနေ့ဥညာနေတရာတို့ကိုယ်တိုင်တော့ဥက္ကရာဖြစ်နေတဲ့ချွေချင်းဂိုင်းရဲ့မိဂါယဖွဲ့စည်းမှာတကယ့်ကိုပါဝင်တဲ့သူတွေအကြီးကြီးတွေနောက်တစ်ချက်ကတော့ဓမ္မနာလို့ခေါ်တဲ့တန်ခါနာကမှာလည်းတကယ့်ဖွဲ့အဖွဲ့ဝင်အောင်ဖြစ်ခဲ့မှုတဲ့တိတ်ခါတမကြီးရှိတဲ့ဆရာတော်တမစာသင်သားတွေအတွက်ကောတိုင်းပြည်အတွက်ကောတိုင်းပြည်ပေါ်မှာလည်းမေတ္တာထားသလိုစာသင်သားတန်ခါတွေအတွက်လည်းစာပေဘက်ကတော့စာပေပရိယတ်ဒီဘက်ကတွေလုံးဝကိုကျေးဇူးများတဲ့ဆရာတော်ပါဒါကြောင့်မို့လို့ဗုဒ္ဓသာသနာအရဓမ္မတွေကိုလွတ်မြောက်အောင်အတ္တကင်းစိတ်အောင်เนาะမတရားမှုတွေကိုဖယ်ဖျောက်ပြီးတော့ကျင့်သုံးမှုအတွက်ဒုစာပေမရှိလို့ဥစဉ်တို့လုံးလုံးလို့မရပါဘူးတင်ကြားတဲ့ဟောကြားတဲ့ဘုန်းကြီးကသူလူချင်းတော်ပြောမယ်ဆိုလို့ရှိလို့ရှိရင်တမျိုးမျိုးတွေဖြစ်နိုင်ပါတယ်တရားကုံနဲ့မကိုက်တာဒါကြောင့်မို့တရားကောင်မှတ်ကြောက်တိုက်လို့ရတဲ့ဓမ္မတွေကိုမပြောပြရအောင်ထိမ့်သိမ့်နေတဲ့ဆရာတော်တပါးဖြစ်လို့เนาะဗုဒ္ဓသာသနာအတွက်လည်းတန်ဖိုးတွေများစွာဆုံးချုံရတယ်လို့တိုင်းပြည်ပေါ်မှာလည်းဒီလူမတရားအာဏာလုတာကိုလက်မခံနဲ့ဓမ္မကိုအလိုရှိတဲ့တရားမြတ်တော်မှုအလိုရှိတဲ့အမှန်တရားကိုမြန်လို့တဲ့ဆရာတော်ဆိုတာဟာလုံးဝထင်ရှားပါတယ်။ဒါကြောင့်မို့လို့လက်မထိုးပြီးထုတ်ပြန်ခဲ့တဲ့ဆယ်ရက်နေ့ကနောက်တစ်ချက်ဒီလိုအာဏာလုတာတိုင်းပြည်ပေါ်မှာမိချိုတပ်ဖြတ်နေတော့မနစ်သက်ဘူးလို့တကယ်ကိုပြောခဲ့တယ်။ဒီဖိုင်ကလစ်တွေဝီယိုဖိုင်ကလစ်တွေစကားတွေကိုအာဏာရှင်ရဲ့မိစ္ဆာစစ်တပ်ရဲ့မိစ္ဆာထောက်လိုင်းတွေကရပြီးတော့ဒါကိုတင်ပြပြီးတော့မှအေးဒီလိုအချိန်မှာအခုတိုင်းပြည်မှာကဘာဖြစ်လို့ရခိုင်မှာလည်းအေးရအပြီးတိုက်တော့နော်တဝက်ချိုချိုတော့တင်ပြီးသွားပြီ။အဲ့တော့မဘောကရှင်ပါလဲတအီးနဲ့ပြူဆင်းနေပြီပိစာတဟာချမ်းမြောက်ပါလဲတိန်းတနာတိန်းထားပြီအဲ့တော့ယနေ့တော့ကရင်မာတော်လကောင်းကရင်ဒီမာတော်လကောင်းရှင်းကတော်လကောင်းအဲ့တော့မြမပြီအနတ်တော်လကောင်းဒီလိုမျိုးဆက်ကျင်တွန့်လန့်နေတဲ့ဒီမိစာတက်ကိုဘာလို့ဘာသာမင်းလူမျိုးမျိုးအတွက်တန်ဖိုးမရှိလို့ပဲဒီမိစာတက်ဒီဗုဒ္ဓဘာသာလို့ပြောတယ်ရောင်ပြအားဖြင့်ဇီဒီဘီယိုဖရားတွေတိမ်မယ်လဲဒါသူ့ငွေနဲ့မဟုတ်ဘူးတိုင်းပြည်ဘာသာနဲ့သူထင်တာလို့တာဆိုတာတိုင်းပြည်သားတွေတည်ပြီးသားဖြစ်ပါတယ်အဲ့တော့ကောင်းပြီဆိုအဲ့လိုတိုင်းပြည်ပေါ်မှာမတရားလုပ်တဲ့ပုဂ္ဂိုလ်ဟာတိုင်းသူဗုဒ္ဓဘာသာကိုအယုံပြဖျားတဲ့ကြောင်းစောက်ပြပြီမဲ့ဗုဒ္ဓဘာသာကိုကြီးညိုလို့လားဆိုတော့မဟုတ်ဘူးသူဘာသာဝင်တွေကိုစီယုံသိမ့်သွင်းဖို့အတွက်သူလှုပ်ဆောင်ခြင်းဖြစ်တယ်ခရစ်ယာန်ဘာသာအစ္စလာမ်ဘာသာဟိန္ဒူဘာသာတွေကိုစီယုံသိမ့်ဖို့အတွက်ဘာသာဘောင်းစုံကိုတွိတိဆက်ဆံတာကြီးလုပ်ခဲ့ဒါပါလဲဆိုရင်နောက်လိုက်ဘာသာဝင်တွေကိုအသုံးချဖို့အသူကသာသနာတွေကိုကြီးညိုပါလေဆိုတဲ့လူမျိုးလိုလှုပ်ရှင်လို့တကယ်တမ်းကျတော့မင်းအောင်လိုက်တဲ့လက်ပါစီတွေရဲ့ဘာသာတရားတွေအာနာငွေနော်နေရာသာလေဒီကောင်တွေရဲ့ကိုယ်ဝေဟာထွတ်တိတ်ဘာသာဖြစ်တယ်လက်နဲ့နဲ့နေရာအာနာရှိနေကျန်တာအကုန်ရတယ်ဆိုတော့နော်အာနာယူရဲ့ကိုယ်ခွေရသည်ဝေချင်းနဲ့နေရာလက်နဲ့တာလည်းဖြစ်တယ်လို့တိုင်းပြည်ဟာအထူးသဘောပေါက်မှုချိန်မှာပို့လို့ပါတယ်။ကျွန်တော်မတရားမှုဒေါ်လာနာ2ဒေါ်လာရဲ့ဟာ3နှစ်ကျော်လို့၄နှစ်မြောက်လို့ကာလာရဲရောက်လာပါပြီ။အဖွဲ့အစည်းတွေကမငြိမ်ညွတ်မှုတွေပို့တိုက်မှုတွေဒေါ်လာရင်းမှာရှိပေမဲ့လည်းအာနာယူကိုတော်လန်ဖို့အတွက်ကတော့အားလုံးအတူတူကဝိုင်းတော်လန်မယ်ဆိုတာသေချာပေါက်ပြောရဲပါတယ်။ဒါကြောင့်ဒေါ်လာရင်းအဖွဲ့အစည်းတွေကလည်းဒီနေရာမှာဒီလိုပြည်စုံမျိုးနဲ့ကြုံတဲ့ခါမှာငါတို့ပိုစည်းလို့တဲ့နဲ့မစည်းလို့ရင်တော့ငါတို့တာနာတွေမှာရှိကြတဲ့ဘာသာရေးဆရာတွေဘာသာတိုင်းရဆရာတွေကို तू ဆက်လက်တပ်ဖြတ်ဖို့အတွက်ဝန်မလေးဘူး။ဒါကြောင့်မို့လို့ဒီလိုဦးဇင်းတို့လောက်ကြတယ်လို့ပြောရတာတွေ့လားမင်းတို့ချွေကျင်ဏိကာယကဘုန်းကြီးတပါးကိုတနည်းပြောတော့ဒီနေ့တန်ခါမဟာနာကဟောင်းပြတဲ့ဒီလိုဆရာတော်တပါးကိုတာနာတွေအကျိုးများတဲ့ဆရာတော်ပါကိုဒီလိုလောက်ကြံတက်ဖြတ်ပြလိုက်တဲ့အခါမှာကျန်တဲ့ဘုန်းကြီးရော
ယနေ့တိုင်းပြည်မှာအခြားနေရာတွေကရခိုင်ကပြည်နီကအလာမပေါ့ချမ်းမြောက်ကကချင်ကဒီလိုတိုက်ခိုက်နေလို့အေးတော်လိုင်းသမားတွေရှိနေလို့မလုံနဲ့တော့ငါစစ်သားစုဆောင်ရေးလည်းလုံနေတယ်မတရားအဲ့တော့မင်းတို့ဘုံကြီးတွေကအဲ့အမှန်တရားဘက်ကထလာရင်သူတို့တွေးတာကဘုံကြီးတွေကများတကယ်တော့ထပ်ပါလာရင်ချွေပါရောင်လို့ပါလာရင်ဗတရားတော့လက်မခံကြဘူးဆိုလို့ချင်းသူအုတ်ချုပ်ရခက်ဘုံကြီးတို့ထိရင်တော့လုံးဝမခံဘူးတိုင်းပြည်ရလဲဆိုတာဖြစ်လာတဲ့အခါမျိုးမှာဘာသာရေးပေါ်မှာဒီလိုဖြစ်လာရင်တော့အကက်တွေ့ကြီးရဲဆိုပြီးတော့ပါနောက်ကဘုံကြီးတွေထမလာအောင်ဒီဘုံကြီးတွေထမလာနဲ့တော့အချိန်ပြောက်ထလာရင်ဒီဘုံကြီးတို့ဖြစ်ဆုံးမျိုးဟိုဆိုးသွားမယ်ဆိုတဲ့ message မျိုးပေးခြင်းလို့ဆရာတော်ပေါ်လဲပြောခဲ့ဆိုခဲ့ထုတ်ပြန်ခဲ့တဲ့ပုံမှာအာဃာတနဲ့လှုပ်ဆောင်ခြင်းဖြစ်တယ်လို့ပြောချင်တာပေါ့ဒီလိုလှုပ်ဆောင်ခံရတာကိုဥညာနေတရတိရွှေခင်နိဂါယဥက္ကရာဖြစ်သူတိမသိဘူးလားလို့ပြောရင်သိပါတယ်တိတိကြီးနဲ့ဟိုဒီပုဂ္ဂိုလ်ကယနေ့ဝင်းနေမိတာကိုဆရာတော်ရဲ့တော့တော့ဇာပနာမှာလေးရမြောက်နေမှာသွားပြီးပြောတယ်ဘာပြောလဲသူကဒေသနာတော်ထုတ်လိုက်သေးတယ်ရှင်မမောက္ကလံကျောင်းတော်အဲ့တော့ဘာလဲတော့ရှင်မမောက္ကလံတော့ငါရှင်တို့တဲ့တော့ရှင်ပြားတို့ဗုဒ္ဓလက်ထက်တော့ရှင်မမောက္ကလံတော်မှာခိုးသားတွေရိုက်လို့ပြန်တော်မူပါသေးတာရှင်သာရိပုတ္တရာကြီးတော်မှာဒီလိုပဲသွေးရံပြီးတော့ပြန်တော်မူပါသေးတာပြောချင်တာရှင်မမောက္ကလံတော်မှာရိုက်ပြီးတော့ပြန်တော်မူပါသေးတာတဲ့ဒါကြောင့်မလို့အရှင်ပြားတို့တော့အဲ့ခေတ်တုန်းကယန္တန်ဃာကြီးကပဋိပက္ခဖြစ်အောင်မလုပ်ခဲ့ဘူးတဲ့အတိအကျတော့နေဖြစ်အောင်မလုပ်ခဲ့ဘူးတဲ့နော်မတုံ့ပြန်ခဲ့ကြဘူးတဲ့ဒါကြောင့်မလို့အရှင်ပြားတို့ကဝင်းနေမိတာကိုဆရာတော်ဒီလိုဖြစ်ပြီးတော့ဆုံးမသွားတဲ့အရာကိုအရှင်ပြားတို့သိခံပါခွတ်လွတ်ပါမေ့ပျောက်ပါတဲ့နော်အစိုးရနဲ့တန်ဃာဆိုတာညီညွတ်ဖို့လိုတယ်ကျန်တိုင်းကြီးအာဏာလုထားတဲ့တဘုံတကံမိစ္ဆာတက်ကိုတိုင်းသူပြည်သားရွေးချယ်တဲ့ပုဂ္ဂိုလ်ကိုဖမ်းဆီးထောင်ချပြီးတော့ဗတရားမှုကိုငြင်းညက်စွာဆန္ဒပြုတော့တနက်ခစ်ကိုပြောင်းခြင်းခေါင်းကိုပြည့်ဆိုတနက်နဲ့ပြစ်ခဲ့တဲ့ဒီငမိုက်သားတစုကိုတိုင်းပြည်ကဝဲမဲ့စစ်တပ်ကိုအသုံးချပြီးတိုင်းသူပြည်သားကိုမိရှုတတ်ပြတ်နေတဲ့ကောင်တွေကိုအစိုးရလို့ပြောလိုက်ရှင်းသည့်တိုင်းသူပြည်သားကိုလောက်ကြံသူဘက်ကနေတော့အတိအလင်းထုတ်ဖော်ပါဝင်ခြင်းဖြစ်တယ်လို့ဦးစင်းနေနဲ့ဥညာလေးတော်ကိုပြောချင်ပါတယ်တိုင်းပြည်တွင်းမှာရှိတဲ့ပြည်ရင်းပြည်မှာရှိတဲ့ဝိညာဓမ္မကိုနားလည်ကြတဲ့ရန်တံဃာတွေကလည်းဒါအောင်အားလုံးနားလည်ပါတယ်တော့ဒါအောင်အားလုံးနဲ့ဒီဘုန်းကြီးကဘယ်လိုဘုန်းကြီးလဲဆိုတော့ဘာသိခါဘာပညာတော့စာပေသင်ထားလို့တတ်မယ်သူဒီသို့သောနှလုံးသားထဲမှာတိုင်းပြည်ကျူလူလာတဲ့အမှန်တရားမျက်နှိုးတဲ့သိခါဆိုတာဟာသူ့နှလုံးသားထဲမှာတစ်စက်မှမရှိတဲ့သူပါလို့ဦးဇင်းတို့ဒီဟာဒီစကားကိုထောက်ပြီးတိုက်ရိုက်ပြောချင်ပါတယ်အဲ့တော့ကောင်းပြီဒီလိုသူတို့ဘောင်းကြီးရန်တစ်ပါးကိုတတ်ဖြတ်ခါတဲ့ကာမှာဒီလိုတတ်ဖြတ်တဲ့တိုင်းပြည်အာဏာကိုလည်းခိုးလုထားတော့လည်းဒီဘုန်းကြီးမပြောခဲ့ဘူးဒါမလုံးတင်ဘူးလို့မပြောခဲ့ဘူးတိုင်းသူပြည်သားတွေခလေးတွေကတုံ့ပြန်လာကြတော့လက်နဲ့နဲ့မတရားနိုင်ကျင်တော့လက်နဲ့နဲ့တုံ့ပြန်လာကြတော့ဘာပြောလဲဆိုတဲ့ခါကျတော့အဲသူကဘာပြောလဲဆိုတော့တနည်းပြောတော့ကွာတုံ့ပြန်တဲ့ကလေးကဘာတက်တူဒုနိုင်ငံပန်းအိုးကြီးနဲ့တူဒုနိုင်ငံသားတွေကပန်းအိုးထဲမှာလှဆိုင်ထားတဲ့နှင်းစီပါစပယ်ပန်းတွေနဲ့တူတယ်အဲ့တော့ဒီခင်းထဲမှာဒီပန်းအိုးထဲမှာဒီပန်းကင်းထဲမှာမျိုးစီတွေကမြေကြီးတွေကပါလာပြီးအစိတ်ပင်တွေပါလာတော့အစိတ်နဲ့ကြောင့်မူးဝေတဲ့ခါကျတော့စိုက်ခင်းစိုက်ထားတဲ့လူကအင်ရှင်ကပန်းကင်းရှင်ကပန်းအိုးရှင်ကဒီအစိတ်ပင်ကြောင့်ပဲဆိုပြီးတော့ပန်းအိုးရိုက်မခွဲဘူးပန်းမင်းကိုဆွဲမလို့ပြပဲနဲ့အစိတ်ပင်ကိုနှုတ်ပြီးလွတ်ပြရတာဒါဓမ္မတာပဲဒါဒီလိုလုံးကြရမှာပဲအဲ့တော့ကောင်းပြီငါတို့တိုင်းပြည်မှာဒီယနေ့လူငယ်တွေကသူတို့ဘုရားသူတို့တက်ကိုပေးပြီးတော့နောင်နာကတ်မှာဒီလိုလက်လက်ရှိအနိုင်ကျင့်လို့ရတဲ့ဝါဒလွတ်လပ်ရှင်တရားမြတ်တို့ရဲ့ရှင်းစွာမရှိဘဲနဲ့ဥပဒေဆိုတာတည်ရင်လို့ထင်လို့လုပ်လို့ရတဲ့ဝါဒမဖြစ်ပါစေနဲ့ဆိုပြီးတော့ကကလေးတွေကအသက်ပေးပြီးတော့တော်လှန်ကြတာကြတော့အစိတ်ပင်နှုတ်တယ်လို့အာနာယူကိုနှုတ်ဖို့ကြိုးစားကြတာကြတော့ဘာပြောလို့နော်ဒေါသတွေဒေါသတွေမတုံ့ပြန်ကြနဲ့လို့ပြောတယ်ကောင်းပြီသူကိုယ်တိုင်ကယနေ့အခုဆိုကြပါသို့ဝင်းနေမိတာကိုဒီလိုစနစ်တရားနဲ့စစ်တပ်ကအသက်ဖြတ်ခံတာကိုကြတော့တိခံကြခွန့်လွတ်ကြနော်မေးပြောကြလို့ပြောတယ်သူကိုယ်တိုင်ပြောခဲ့တဲ့စကားရှိပါတယ်ကံတိုင်ကံမပါဥညာနေတရာကိုပြောချင်ပါတယ်ဒီနေရာကနေပြီးတော့တိုင်းပြည်ကိုစားသာသနာကိုစားပြောချင်ပါတယ်အရှင်ဘုရားကြီးကိုအဲ့ဒါဘာပြောချင်တာလဲသိလားအရှင်ဘုရားနော်တိုင်းပြည်သူပြည်သားရွေးချယ်တင်ပြောလိုက်တဲ့ NLD ပါတီနဲ့အခြားပါတီအနိုင်ရတဲ့ပါတီကအစိုးရဖွဲ့ပြီးတော့မှအနိုင်ရလာတဲ့ကာလမှာ2015နဲ့2021အတွင်းအနိုင်ရတဲ့ကာလမှာနော်မီတာခွန်လေးတိုးကောက်ပြီးတော့မှတိုင်းပြည်တွေအခြားနေရာမှာကောင်းစွာလုပ်နိုင်ဖို့အတွက်နော်မီတာခွန်မီမီတာတိုးကောက်တုန်းကအရှင်ဘုရားသည်ဟာသာသနာအတွက်ဘယ်လိုလုပ်တော့မလို့တော့ဒီခွန်များနေငါတို့ကဘယ်လိုသာသနာပြုရမှာတော့ဆိုပြီးတော့အရှင်ဘုရားသီးမခံနိုင်ထအော်ခဲ့တာကိုအရှင်ဘုရားမမေ့ဖို့အတိရဖို့လိုတယ်အရှင်ဘုရားအဲ့တုန်းကတိုင်းသူပြည်သားရွေးချယ်ခဲ့တဲ့အစိုးရပေါ်မှာမိတာကွန်တိုးကောက်တာတက္ကရာမအခွန်ဆောင်ပေးရတာတော့အရှင်ဘုရားသီးခံခဲ့ပါသလားဥညာနေတရဆိုတဲ့ဆရာကြီးအရှင်ဘုရားစဉ်းစားဖို့လိုတယ်တိုင်းသူပြည်သားဓာတိဖို့လိုတယ်မိတာကွန်ကောက်တာတိုင်းပြည်တွေကောက်အောင်လုပ်ဖို့တိုင်းသူပြည်သားရွေးချယ်တဲ့အစိုးရကောက်တော့ကဘုံကြီးကြီးမတန်မဲနဲ့တိုင်းသူပြည်သားအချင်းညိုပါလေဆိုတော့ဘုံကြီးကြီးမတန်မဲနဲ့အခွန်တွေတိုးကောက်တော့တို့ကသာသနာဘလို့ပြုရမလို့ဟာအခွန်တိုးကောက်တာတက္ကရာမဆောင်တာလေအဲကိုလူကြီးဆောင်ရလို့လားဒါဘူပြည်သူရွေးချယ်တဲ့အစိုးရကိုအရှင်ဖျားကြီးသီးမခံမဲနဲ့နော်လုတ်တင်လုတ်လိုက်တာလုတ်တော့အရှင်ဖျားကြီးသီးမခံမဲပြောခဲ့တာယနေ့တိုင်းပြည်မှာတန်ဖိုးရှိတဲ့ရဟန်းတန်ခါတပေါ့အသက်ခံရတော့မှအရှင်ဖျားမိစ္ဆာတက်ကအရှင်ဖျားရဲ့နော်တပည့်လို့ပြောပြောအရှင်ဖျားအရှင်ဖျားရဲ့အခိုင်ကံလို့ပြောပြောအရှင်ဖျားကိုခိုင်းနေတာခုအရှင်ဖျားကိုခိုင်းလို့လိုက်တဲ့သွားပြောပေးပါ
ဘုန်းကြီးတွေမကျေနပ်ဖြစ်တိုင်းတပည့်တော်တို့ဒုက္ခရောက်ရှိရဲ့အရှင်ဘုရားကိုယ်တိုင်ထွက်ပြောပြပါဆိုတဲ့အခါမှာတိုင်းသူပြည်သားနဲ့အသက်ခံတဲ့လူမတရားလုပ်ခံတဲ့ဘက်ကတရားမျှတမှုတွေအရှင်ဘုရားမပြောဘဲနဲ့မတရားတာဘက်ကအရှင်ဘုရားလိုက်ပြောခဲ့အဲ့တော့အရှင်ဘုရားကိုယ်တိုင်အဲ့လိုဗီတာလေးဆောင်တဲ့ပုံမှာမတို့တီတကူတော့လောင်များကြီးဆိုဘယ်နဲ့လုပ်ပါမလို့ဆိုအရှင်ဘုရားသီးမခံခဲ့တာအရှင်ဘုရားအမှတ်ရပါရဲ့လားတိုင်းသူပြည်သားဒါတို့သိဖို့လိုအပ်ပါဒါကြောင့်မို့လို့တပတ်သားကိုတော့ကောင်းမြတ်တိခံမှာခွလွတ်ပါလို့ပြောရင်ကိုကိုရဲရဲလိုတိခံခွလွတ်တဲ့ဗိတာလေးရရှိတယ်လို့ဖြစ်ဖို့လိုကိုကိုရေကကြောတော့မီတာလေးဆောင်တော့တီးမခံပဲပြောခဲ့တယ်ပြီးသူဆိုရမှာပြောခဲ့တယ်ဘုန်းကြီးကသူများအသက်သက်ခံရမှာတီးခံဖို့ပြောတယ်ဆိုတာကိုမချင်သုံးတဲ့တရားကိုသူများကိုချင်သုံးခဲ့တာမလို့ရုပ်မာခြင်းလော်လီခြင်းလှည့်ပြားခြင်းအောက်တန်းကြခြင်းလို့ချင်ပြောလို့ပြောပြီးများတယ်ပြောတယ်ဟုတ်ပြီကောင်းပြီအဲ့တော့မျက်စောပြားရှင်တဲ့ကချင်မာမောက်ကလောင်ရိုက်ခံတဲ့ခါမှာအဲ့ခေတ်ကတက်ဥစာမယ်ဗရိသရစ်စနစ်တွေဖြစ်တယ်ဆိုပေမဲ့နော်ထိုဘုရင်တို့ဒီဗုဒ္ဓရှိတဲ့ကာလမှာဗုဒ္ဓခစ်ဖြစ်တဲ့တော့ကြောင့်မလို့ဗုဒ္ဓရဲ့ဓမ္မကိုပြီးတယ်ဒီလိုကြောင့်တရားကိုအကုန်မသိဘူးလွံ့မြောက်ကြောင်းကိုအကုန်မသိဘူးဒိဋ္ဌိတဏမာနတွေအားလုံးမပယ်နိုင်ဘူးဆိုရင်တော့အဲ့ခက်ကရဟန်းတွေဟာမင်းညံတရားနဲ့ညီအောင်အုပ်ချုပ်ကြ။ဩငါတို့လိုဘေးရင်သားဒီအမှန်တရားကိုညွန်ပြရဆိုတော့မှဘေးရင်ရင်လဲတူတယ်ဘေးရင်သားလည်းဖြစ်တယ်ဓမ္မကိုလည်းပြောတယ်အလိုလဲနေတယ်ပညာလည်းကြီးတယ်ဆိုပြီးလင်းမြတ်ပြီးတော့မင်းညံတရားနဲ့ညီကြတယ်အိန္ဒိယပြည်တိုင်းဆက်လျှောက်တိုင်းမှာအများစုပါအဲ့လိုညီကြကြောင်မလို့ချင်မာမောက်လောက်ကြိုက်တတ်တဲ့အဖွဲ့ကိုဖန်စီရင်ထောက်ရှားရင်သူ့အကူကိုမျက်ရှင်းဆိုပြီးဥပဒေနဲ့ထိုက်တန်တဲ့အဖြစ်ကိုအဲ့ခက်ကအရှင်ပြပေးတယ်ဆိုတော့တမိုင်းကိုထောက်ရင်အရှင်ပြသိဖို့လိုအပ်တယ်အရှင်မြတ်လိုရာဆွဲပြီးဒေသနာတွေကိုအရှင်မြတ်အာနာယုဘကနေမလုံနဲ့နော်အရှင်မြတ်တိုင်းပြည်ကိုပါမလဲပြားနဲ့အရှင်မြတ်အာနာယုနဲ့ပေါင်းပြီးတိုင်းပြည်ကိုအရှင်မြတ်ဒုက္ခပေးပေါင်းများလာနော်ဒါကိုလည်းအခုအရှင်မြတ်အဲ့လိုပြောရဆိုရင်နောက်ဒီမိစ္ဆာစစ်တပ်ကအခုဘုန်းကြီးကြီးရဟန်းတန်ကလူဆက်တက်လာအရှင်မြတ်ဒီတိုင်းမြတ်တိက္ကခိုင်းနေပါတိုင်းပြည်ရောဒါဝဲတိက္ကခိုင်းနေတဲ့လားနော်အမားကိုဆိုလိုတာကမတရားပြုလာတဲ့သူကိုဥပဒေအရဓာတ်ကင်ထားတဲ့လူဓာတ်ဆော့နော်ဒုက္ခကင်ထားလူဒုက္ဆော့လက်တီးနဲ့ထိုးတဲ့လူလက်တီးထိုးတာရက်ဥပဒေနဲ့ကြက်မှတ်ပြီးတော့ဒီလိုမရက်ဘူးဆိုရင်မင်းကိုထောင်ချမယ်တပ်ပြရင်ထောင်ပတင်းနဲ့ချမယ်ဒီလိုပြောဆိုပြီးတော့မှအေးကွာဒီလိုဖြစ်တဲ့ခါမှာဒီလိုထောင်တန်နေနဲ့နော်စီရင်လိုက်ပါဥပဒေနဲ့စီရင်လိုက်ပါဒါကိုမတုံ့ပြန်နေပါတော့နဲ့တားစင်ကြီးစက်ဒါရီယာမကောင်းပါဘူးလို့ဗုဒ္ဓကဒါကိုရန်ကိုတုံ့ပြန်တဲ့ခါမှာဥပဒေရအေးယူပြီးတော့မှအဲ့ရန်ကိုထပ်ပြီးတော့ဒီလူပေါ်မှာအာဃာတနဲ့မတုံ့ပြန်နေတော့နဲ့သူကဥပဒေရသွားလိမ့်မယ်လို့ဗုဒ္ဓကဒီလိုပြောခြင်းဖြစ်တယ်လုံးဝတိခံမတရားတာလုပ်တဲ့လူကိုတခုံးမှမပြောဘဲမတရားတာလုပ်တဲ့လူကိုဥပဒေရအဲ့ခက်ကအရင်မြူပဲတိခံခွင့်လို့ဥပက္ခပြုလို့တခုံးမှဗုဒ္ဓမဟုတ်ခဲ့ဘူးဆိုတာရှင်ပြနားလည်ဖို့လို့အဲ့တော့ဥပက္ခဆိုတာကိုယ့်ရင်ထဲကဒေါသမာနအတ္တမတရားတဲ့ဘက်ကအာဂရိလိုက်ခြင်းနဲ့စိတ်တွေကိုဒေါသဂရိမုန်းလို့ပဲလိုက်တာနော်တိုင်းပြည်ကရွေးချယ်တဲ့ NLD ဆိုရအစရှိတဲ့ဂျန်နက်ပါတီတွေကိုမုန်းလို့ရှင်ပြမအာနာရှင်ဘက်ကလိုက်တာနော်လောဘနော်ဒေါသဂရိမောဟဂရိမတိပဲနဲ့ရှင်ပြပလိုက်တာဘယဂရိကိုယ့်ရဲ့လက်လာပါစီစဉ်ကိုကြောက်လို့ပဲလိုက်တာနော်တော့ကဆန္ဒဂရိအာနာရှင်ကိုအရှင်ပြားကိုကိုးကွယ်နေလို့ကြိုက်တာလူနေလို့ဆိုပြီးတော့တိုင်းပြည်ဘာသာခိုးတာကိုသုံးစားပြီးတော့အရှင်ပြားသည်ရှစ်ချင်းဖြင့်အဲ့အာနာရှင်ဘက်ကပဲလိုက်တာရှင်ပြားသည်အာဂရိ၄ပါးသိမ့်ရောက်သောဘုန်းကြီးဖြစ်တယ်။အဲ့အာဂရိ၄ပါးသိမ့်ရောက်တဲ့ဘုန်းကြီးရဲ့တိုင်းပြည်ကိုသူမလို့ရတာဘာမှမရှိဘူးဆိုပြီးတော့မတရားလုပ်နေတဲ့မိရှို့တပ်ဖြတ်နေတဲ့မင်းအောင်လိုင်ရဲ့ထိုးစရာတကာကြီးကပြောတဲ့တီးခါမှာခွလပါမင်းပြောက်ပါဆိုတာတွေဟာနော်အာနာရှင်ကတိုင်းပြည်ကိုဆက်တတ်ဖို့ခွင့်ရင်းပေးလိုက်တယ်နဲ့ဒူတယ်ဒါကြောင့်တိုင်းပြည်မှာရှိကြတဲ့ဇာတော်တန်ဃာတော်များဆက်တတ်ပေးတဲ့ဓမ္မဝိညာဉ်မြတ်လို့ရတဲ့ပညာရှင်ယန်းတန်ဃာများထိုမိစ္ဆာယူနဲ့ပေါင်းနေတဲ့မိစ္ဆာယူရဲ့ခိုင်းခြင်းကိုခံရတဲ့ထိုဘုန်းကြီးရဲ့နော်တေတကူဘုန်းကြီးရဲ့ဇကားတွေကိုလက်မခံဖို့လိုတယ်ဒါရီကအတိတ်ကမကောင်းလို့နော်ဆရာတော်ကတပ်ဖြတ်ရှင်းခံရတာမဟုတ်ဘူးအတိတ်ကသူများကိုတတ်ဖို့လို့ဝွကျွေးရကန္နာရအသက်ခံရတာမဟုတ်ဘူးမိစ္ဆာတသက်ရဲ့တိုင်းပြည်ကိုမတရားလုပ်ပြီးတော့လက်နဲ့နဲ့အာလာနဲ့အင်အားကြီးတဲ့လူကဓမ္မအင်အားကျင့်သုံးနေတဲ့ဓမ္မကျင့်သုံးနေတဲ့အင်အားသေးတဲ့သူကိုအနိုင်ယူခြင်းဖြစ်တယ်အာဓမ္မသမားကဓမ္မသမားကိုတတ်ဖြတ်ခြင်းဖြစ်တယ်အင်အားကြီးလို့တတ်ဖြတ်ခံရတာအတိတ်ကံကြောင့်မဟုတ်ဘူးဝွကျွေးခြင်းလို့မဟုတ်ဘူးဒေါန်ဆန်းစုကြီးလို့ထောင်ချခံရတာအတိတ်ကံခြင်းလို့မဟုတ်ဘူးမိစ္ဆာသမားတွေရဲ့အာနာနဲ့လက်နဲ့ကိုမတရားပြုခြင်းခြင်းကြောင့်အင်အားကြီးတာကအင်အားသေးတော့ခံခြင်းဖြစ်တယ်ယနေ့ဝင်းနေမိတော်ကိုဆရာတော်တတ်ဖြတ်ခံခြင်းသည်လောက်ချတတ်ဖြတ်ခြင်းဖြစ်တယ်ရွေရရှိတတ်ဖြတ်ခြင်းဖြစ်တယ်ဒါဟာဝိကျွေးရှိလို့ဆရာတော်သေးတာမဟုတ်ဘူးအတိတ်ကဝိညာဉ်ရောက်သေးတာမဟုတ်ဘူးเนาะအာနာယုတွေစနစ်တကျလက်နဲ့နဲ့အာနာနဲ့အင်အားနဲ့အနိုင်ကျင့်ခံခြင်းဖြစ်တယ်ဒါကိုအားလုံးကเนาะဒီမတရားမှုအရင်မြူပဲဒီအာနာယုတစုကိုကြာဆုံးအောင်မလုပ်ဖဲเนาะဒီအာယုတရားဥတွေကမဆောင်ရက်နိုင်မဲနဲ့အလုတ်ခံတဲ့လူတိခါပါဆိုရင်နောက်မျိုးဆက်တွေကိုလည်းဆက်လက်တတ်ဖြတ်ပါလို့ဥညာနေတဲ့အရှင်ဘုရားဆိုခြင်းဖြစ်တယ်ဆိုတာကိုရှင်ဘုရားနားလည်ဖို့လိုတယ်ဒါဗုဒ္ဓဓမ္မမဟုတ်ဘူးဒါလောကပါလာတာမဟုတ်ဘူးရှင်ဘုရားဒီအာနာယုတွေကလိုက်တဲ့တရားမို့လို့တိုင်းသူပြည်သားတွေလက်မခံဖို့လိုတယ်တရားမျှတဖို့လိုတယ်အမှန်တရားကိုပြန်လို့ဖို့လိုတယ်အာနာရှင်စနစ်စိတ်သုံးမှဗုဒ္ဓသာသနာဟာကောင်းမွန်စွာပြန်ပွားမယ်ထွန်းကားမယ်လောကချမ်းသာမယ်ဘာသာတိုင်းရဲ့ပညာနဲ့မေတ္တာတွေဟာအလှတရားတွေဖူးဖွင့်ဝေဆာနိုင်ပါတယ်ဒါကြောင့်မလို့ဒီလိုအမှားတရားကိုငုတ်မခံမဲ့နဲ့တတိရှိရှိအရင်မြူရင်တောင်းပြန်ရဲကြဖို့လိုတယ်ဆိုတာကိုတိုင်းသူပြည်သားအများကိုပြောပြပါတယ်ဒါကြောင့်ဥညာလေးတဲ့စကားသည်မာပြန်တော်စကားမတရားလုပ်တဲ့လူမတားစီပဲဥပရိယမလုပ်နိုင်မဲ့နဲ့တော့မတရားတာလုပ်ခံတဲ့လူတိခိုင်ခြင်းခွလွတ်ချင်းသည်
ရုပ်မာခြင်းဖြစ်ပြီးတော့မတရားတာလုပ်တဲ့လူဆက်လက်မတရားတာပြုအောင်အားပေးအားမြောက်ပြုတဲ့စကားသားတွေဖြစ်တယ်လို့ဦးစင်းနေတဲ့တိုင်းပြည်ကိုပြောကြားခြင်းပါတယ်ဆရာတော်တန်ခါတော်များကိုလည်းရိုသေလေးစားဥခိုက်ပြီးတော့ချက်ထားအပ်ပါတယ်ဗျာမတရားမှုကိုငုတ်ခံတော်မူကြပါနဲ့လို့ဒီလိုရိုသေစွာချက်ထားပါတယ်ဗျာ